ไอ้ตังกงบอกมาไอ้โรงงานเท่าเลยก็เนี่ยสแตนบายในไซยันนี่มาอเมียวจะมีอะไรของตัวคู่เยอะเลยอ่ะจุยเลยไอ้ที่อเมียวจะมีเนี่ยแม่เราตัวมันติงลงไอ้ที่อเมียวจะมีอ่ะ The Lady of the Hills ตัวมาตัวอ่ะเมียวนั่นจะโจทาใจที่อะไรของอ่ะส่วนใหญ่เอาไว้อาซาเลยพี่ๆส่งๆทำมาเปล่าก็เนาะไอ้เราไปหาเยาว์ลาเรียเมียวจะมีมาในมือดิว ไอ้รองอ่ะคู่เชิงที่เล่นมาในที่เราเรามาดูไทยมีดมีเด็กอะไรเงี้ยจ้าเราแต่อันละแท้เช่นใจตัวเสกเทมาเทนาก็อะไรเงี้ยจ้าเราแล้วทลายไปส่วนในตัวบัวเส้นแต่มีมาว่าบีบตัวไทยนุ่มอยู่มาโคดงอะไรเงี้ยจ้าอุปมาจามันในละไทยตัวจามันนุ่มอยู่เพียรด้วยเลยบริติชในละไทยบริติชนุ่มอยู่เพียรด้วยบ่ปีส่วนตัวนั่งเงาไล่ด้วยไปส่วนเส้นแต่มีมีในไทยอะไรบัวลงว่าเสกชายยงจีกังสาวาบีต่อมาในปีมาเลยลูกเสียมรู้เราอุสุบีเรามาไทยมีดมีเด็กยงจีจ
train bo tu aim mat lo ko sait ku yin tha ja la bo no nang ngan ja ra o let thai ya de thai myo tamii so yin le a yan kan kaung na be so tu lo tat mat tha ra o a lo di ni ma di nang ngan ja ra ko let tham mi lo kan so mo ma o ja ra ga ya de thai myo tamii tia o chang we phyan man le ko pyo pya ra ma bo no di mu wa so yin khu chain ni a phie sha mya de bo no a lo england nang ngan myaw pai ma shi de long wa lu ni ma thu that de ywa le de ywa bo no ไอ้ตังกงบอมมาไอ้โรงงานน่ะถอกเลยกูเนี่ยสัตว์ตันบาเนี่ยใส่ยันนี่มาอเมียวตะมี้อลองตะคู่เยเรียตรุยเกเลยไอ้อเมียวตะมี้เนี่ยนำแมดาวตรุไม่ติ่งหรอกไอ้อเมียวตะมี้โหตะเลดีออฟเดอะฮิลส์โซบิรมาตรุก็เหมี่ยวนั่นตะโจท่าจ๋าทีอลองอ่ะซะเลยปิ๊ปๆซงๆดามาป่าวบ่เนาะเออเบยอ่ะยောက်ลาได้อเมียวตะมี้มันเลยไม่ติ่งหูนำแมอ่ะบลูคอมมันเลยไม่ติ่งหูบาลูမျိုးมันเลยไม่ติ่งหูบ่มันไม่ติ่งเป็นอลองตะคู่เยเรีย
tang kong bama le be the lady of the hill so bi lo ma name le pe bi lo ma chao tai ni ne myauk nan de jo tha lai ja ye bo ka ran no a di amyo tami ha thai lu myo atat 36 ne a ywe lang dwang so le amyo tami bo no duma a yin nong ga di thai nai ngan ga nyao pai ma shi de ywa le twa ma a lo be le ya lou kai sa taw pi ni de ywa du amyo tami le bo a lo ne tu ywa na ma shi de tu yu tyaung ne lat tha lai de ကလေးတယောက်မွေးတယ်ပေါ့အဲ့နောက်ပိုင်းမှာတော့သူအဲ့ရောက်ကြတဲ့ကွာရှင်နဲ့ဘန်ကောက်ကိုတက်ပြီးအလုပ်လုပ်တယ်အဲ့ဒီချိန်မှာဘန်ကောက်မှာသူဒေးဗစ်ဆိုတဲ့ ပြီးရောယူကေကိုလိုက်သွားပြီပေါ့ဟိုမှာကောင်းစားနေပြီမြို့ကြီးပြချင်းမှာပေါ့ကလေးတွေမွေးပြီးမှာမိသားစုကောက်ကောက်မွန်းမွန်းလေးတိစောက်နေပြီဆိုတော့ဘေးပါဝင်ကျင်အောင်အမျိုးတွေအောင်ရွာသားတွေအောင်သူမရဲ့ဘွားအားကြကြပေါ့ဩလန်ဒွန်လန်ဒွန်ရွာကနေမြို့တက်ပြီးတော့မှမြို့မှာနိုင်ငံခြားသားနဲ့ရပြီအခုတော့အင်္ဂလန်ရောက်နေပြီတဲ့လေဆိုပြီးတော့ထင်ကြီးကြပေါ့ခင်လည်းသွေးပွားမှာလန်ဒန်ကဟိုလည်းရောက်
တယ်ပေါ့အစပိုင်းမှာကလေးတွေငငယ်တုန်းကလန်ဒန်ကိုသူ့ယောက်ျားဒေးဗစ်ကိုပေါ့နော်ကလေးတွေနဲ့တူတူသူ့မိဘအိမ်ကိုတနေ့တစ်ခါလောက်တော့လာလဲတယ်ဒီရွာကိုပေါ့နော်2004နောက်ပိုင်းမှာတော့သူ့တမီးလန်ဒန်ကသူ့အမေကိုဖုန်းဆက်တိုင်းငုံနေတယ်ပြီးတော့သူ့အမေပြောတယ်အမေတမီးမပြောတော့ဘူးတမီးယောက်ျားကပတ်စံလည်းမပေးတော့ဘူးချမီးကိုပြီးတော့တမီးယောက်ျားရဲ့မိဘတွေကလည်းပတ်စံမထောက်ပါတော့တမီးတို့ဒီမှာအဆင်မပြေဘူးအဲ့လိုပြောတယ်သူ့မိကလည်းစိတ်မကောင်းဖြစ်တာပေါ့သူ့တမီးလေးဟိုမှာငုံယုံနေရယ်စိတ်မပြေဘူးဆိုတော့အဲ့ဒီနောက်ပိုင်းမှာတော့သူ့တမီးကလုံးဝအဆက်အသွယ်ပြတ်ပေါက်သွားခဲ့ရသူ့မိအရန်စိတ်ပူပြီးတော့မှငါတမီးလေးကလုံးဝအဆက်အသွယ်မလုပ်တော့လဲဆိုပြီးရွာနေဘန်ကောက်ကိုတက်ပြီးမှရဲတွေကိုတိုင်ကြားခဲ့တယ်ဒါမှမဟုတ်လည်းအဲ့တုန်းကရဲတွေကဘာမှတတိယမလုံနိုင်ခဲ့ဘူးသူ့တမီးကိုသူကလူပြောက်ပဲတိုင်နေတာဟုတ်ဘာဆိုအဆက်အသွယ်လုံးဝပြတ်သွားတာသူ့တမီးရောသူ့တမီးယောက်ျားရောသူ့မိလေးရောပေါ့အဲ့လိုနဲ့UK ရဲ့တည်င်းစာတစ်ခုမှာဒီ UK က The Lady of the Hay ပေါ့နော်ဒီတောင်ကုန်းဘုံမှာတည်ပါတဲ့အမျိုးသမီးရဲ့မျက်နှာလေးကိုပုံချမ်းဆွဲထားတဲ့ရဲတွေကအဲ့ဒီပုံချမ်းလေးကိုသူ့ရဲ့ညီမတဝမ်းခွဲရတည်င်းစာမှာတွေ့ပါတယ်လန်ဒွန်ရဲ့ညီမတဝမ်းခွဲရအဲ့ချိန်ကျမှဟာဒါငါအမငါအမပါလားပေါ့
the lady of the case ဆိုပြီးအမျိုးအမည်မသိဘယ်ရောက်လာမှမသိပဲနဲ့လွန်ခဲ့တဲ့နှစ်ပေါင်း10နှစ်ကျော်ကတိတ်သွားတဲ့အမျိုးသမီးကငှားမပါလားဆိုပြီးတော့အချိန်ကြာမှသူတို့တိလိုက်ရတယ်။အဲ့ချိန်က2016ခုနှစ်အားရနဲ့သူတို့ဒီ UK ရဲရလဲဒီအမှုကိုပြန်ပြီးတော့စုံစမ်းနေပေါ့နော်။အဲ့ချိန်မှာတော့သူတို့ဘာတရိထားတွေ့ရှိရလဲဆိုတော့ဒီအလောင်းကတနေရာမှာလိုမျိုးပေါ့နှိပ်စက်ခံရတဲ့ခံပြီးမှလာပစ်ထားတဲ့ပုံစံမျိုးအားကြောင့်မို့လဲဒီလောင်းကိုဘယ်သူမှမတီးအောင်လဲ ID တွေပါလေဘာမှမထားခဲ့အဲ့တော့ရဲတွေကလည်းဒီတိုင်းပဲရိုးရိုးတိတ်တယ်ပဲထင်ပြီးတော့မြုပ်ထားခဲ့တာပေါ့နောက်ဆုံးတော့ UK ရရဲတွေကဘာပြောလဲဆိုဒီမှုကလူတက်မှုဖြစ်နိုင်တယ်ပေါ့ဒါပြင်နေသူတွေမှာဘာတက်တဲ့အစားနာမှလည်းရှိမနေတဲ့အပြင်နှစ်ပေါင်းက10ဆုံးနှစ်ကြာခဲ့ပြီလေအဲ့တော့ဒီကြောင်းရောက်တီးရတဲ့ဘသူပဲဝမ်းနေရလဲဆိုတော့လန်ဒွန်ရဲ့အမေကတော့တူတမီလေးနိုင်ငံရဲ့ခြားမှာခုလိုမျိုးရေးရဲဆက်ဆက်တည်သွားခဲ့ရတယ်အမျိုးမျိုးလည်းမသိရအောင်တချို့တောင်ကောက်ကောက်မုံမတချို့ပေးလိုက်ရအောင်ရိုးရရလေအားဝမ်းနေရပေါ့မိခင်ကတော့ပြောပါတယ်ကိုယ်တိုင်မကြုံဘူးတွေ့တော့ဘယ်သူမှတော့စားနာမှာမဟုတ်ဘူးပေါ့သူဒီเจ้าကိုတွေ့လိုက်တယ်တွေ့လိုက်တယ်မှာအရန်ကိုမွန်ချက်တယ်ဒီလက်ခင်းပြင်းကြီးတွေမှာစပားတွေစိုက်ပြုတ်နေတဲ့ချိန်တိုင်းချိန်တိုင်းသူတမီးလေးကိုသူတတိရတယ်ပေါ့အခုဆိုရင်အဲ့ဒီလန်ဒန်ရဲ့ယောက်ျားပေါ့အဲ့တော့လန်ဒန်ကဘယ်သူတက်လိုက်တာလဲဘလို့လို့ဒီလန်ဒန်ရဲ့အလောင်းကဒီတောင်ကုန်းပေါ်ရောက်နေရလဲလူမသိသူမသိသူ့အမေခင်ဗျာသူ့တမီးလေးပျောက်သွားရလို့ပဲထင်နေရှာသူ့တမီးလေးကပျောက်သွားကြတယ်တိတ်သွားခဲ့ပြီလေအဲ့လိုနဲ့2016မှာရဲတွေကစုံစမ်းနေဘလို့မှလည်းအမှုကလည်းစာအနာတောင်းမှရှာလို့မရခဲ့သလိုဖေရအောင်မှလည်းထိထိရရအရေးယူလို့မရခဲ့ဘူး2019မှာ UK ရဲနဲ့ထိုင်းရဲနဲ့ပူးပေါင်းပြီးတော့မှဒီကိစ္စကိုရှာဖွေကြတဲ့အချိန်မှာထမအောင်ဆုံးပူပေါင်းဆောင်ရမယ်သူကဘသူလဲသူောက်ကြပဲပေါ့ဒေးဗစ်ဒေးဗစ်ကလုံးဝပူပေါင်းဆောင်ရခြင်းမရှိခဲ့လို့ရဲတွေကဗာမင်းမင်း तू ကဘာမှမသိဘူးလို့ပဲဖြေခဲ့တယ် तू နဲ့မဆိုင်ဘူး तू မိမကို तू တတ်တာလည်းမဟုတ်ဘူးဆိုပြီးတော့ဖြေခဲ့တယ်လုံးဝဘူးခန့်ညင်းပြီးလုံးဝဘူးပိတ်ညင်းပြီးဘာမှမဖြေဘာမှမပြောတည်မလားအခါကျတော့ရဲတွေဘက်ကနေတန်ရရှိတယ်သူောက်ကြမတိုင်းဆိုရင် तू မိမသိသွားတဲ့ကိစ္စမှာပူပေါင်းဆောင်ရတဲ့နဲ့ပူပေါင်းမဆိုင်ရောက်တဲ့အပြင်ကမှ तू ကထိတ်ကနေပိတ်နေအဲ့တော့တယောက်ကြောင်တန်ရရှိကြရပေါ့များတော့ဖြစ်ကထိုင်းနေတယ်တယောက်ကြာတယောက်ကြောင်တော့ဖမ်းလို့လည်းမရဘူးတက်တေထောက်ထားလဲဘာဆိုဘာမှမရှိဘူးခါကြဒီတိုင်းကြီးလွတ်ပင်းနေရတာပေါ့နော်ထိုင်းမှာဆိုရင်တော့ဒါဖမ်းဝရန်ထုတ်ဒီမှုဒါထိုင်းမှာဖြစ်သွားတယ်ဆိုဖမ်းဝရန်ထုတ်လို့ရတယ်ပေါ့ထိုင်းနဲ့ UK မှာဖြစ်သွားတာဖြစ်တဲ့အတွက် UK ကတော့လူခင်ရေးတအားများတယ်လူတယောက်ကိုနေမိမတေးသွားတာနေတက်တာဖြစ်နိုင်တယ်ဆိုပြီးတော့မှဖမ်းဆီးပြီးတော့မှအဲ့လိုမျိုးလုတ်လို့မရဘူးတက်တေကဘာမှမရှိဘူးဆွဲဆီးလို့မရဘူးအလုံးနဲ့အဲ့ဒီလူဒေးဗစ်ကအခုဆိုရင်ထိုင်းမှာလာပြီးတော့မှအเจ้าဆရာနေနဲ့ပြန်ပြီးတော့မှအသက်မွေးဝမ်းကြောင်းပြုတ်ပြီးတော့ထိုင်းမှာပြန်ပြီးတော့နေထိုင်နေတယ်။တက်ကရိုတစ်ခုမှဆရာလှုပ်ပြီးစာတင်နေတယ်တဲ့။အဲ့တော့ဒီဒေးဗစ်ဆိုရင်လူကပဲသူ့မိမကိုလက်လွန်ပြီးတော့တတ်လိုက်တာလား။သူတိရဲ့သားနဲ့လိုဝတ်ထားတယ်လိုဝတ်ချက်တွေဘာတွေရှိနေမလဲဆိုတော့ဒေးဗစ်တည်ဆုံးပုံနော်။သူတို့နှစ်ယောက်ကမွေးထားတဲ့တမီးလေးကိုဆိုလေရဲတွေကမင်းမြန်ကျင်တဲ့ကိစ္စတွေပါဆိုရင်လည်းမေးခွန်းမပြုထားဘူးဖြေခွန်းလည်းမပြုထားဘူးရဲကဘာမေးမေး तू อ่ะ नो ပဲအဲ့လိုအမှုစုံစမ်းစစ်ဆေးရေးတွေကတွားပြီးတော့မှ तू အီးမေးတွေပို့ပြီးမင်းရင်လည်းလုံးဝအကြောင်းမပြန်ဘူး तू ကိုယ်တိုင်ကလုံးဝပူပါဆောင်ရမှုမရှိဘူးပေါ့နော်ဒါကတော့ထိုင်းမျိုးတမီးလေးအင်္ဂလန်နဲ့နိုင်ငံသားနဲ့ချစ်ကြိုက်ပြီးတော့မှယုံကြည်ပေးလိုက်တော့ရာနဲ့သူများနိုင်ငံမှာလူမတီတူမတီတောင်ကုန်းပေါ်မှာသိသွားခဲ့တယ်နာမည်လည်းမသိလိုက်ရအောင်တချို့လည်းမကြွလိုက်ရအောင်ပေါ့ရန်ဝန်းနဲ့ဆရာကောင်းပါဒွန်လန်လိုမျိုးအဖြစ်ဆိုးကြုံရမယ်အမျိုးသမီးဘလောက်တောင်များနေလိုက်မလဲပေါ့တကယ်လည်းအများကြီးပါသူမိဘတွေကတော့ဒွန်လန်ရဲ့အလောင်းကိုပြန်သေးခြင်းနဲ့ထိုင်းနိုင်ငံမှာရိုးရာအတိုင်းတချို့ပြီးတော့မှသူ့တမီးလေးကိုအိမ်ကိုပြန်ခေါ်ခြင်းနဲ့ပေါ့ဒါပေမဲ့လည်းဘသူကခွင့်မပြုလဲဆိုတော့ဒွန်လန်ရဲ့ယောက်ျားဒေးဗစ်ကသူ့မိမရဲ့အလောင်းကိုအင်္ဂလန်ကနေထိုင်းကိုပြန်တဲခွင့်ခွင့်မပြု UK ရဲ့ဥပဒေအရဆိုရင်သူ့မိမရဲ့အလောင်းကိုသူ့နိုင်ငံပြန်တည်ခြင်းနဲ့ဆိုတော့တယောက်ကြခွင့်ပြုချက်ရမှတည်လို့ရမယ်တဲ့အဲ့တော့ဒေးဗစ်ကလည်းငါတို့ကိုအေးစစ်စစ်နေခွင့်ပေးပါဒီကိစ္စမှာငါတို့မပတ်သက်ခြင်းဘူးပါလည်းမပါဝင်ခြင်းဘူးဖြေလည်းမဖြေခြင်းဘူးပူပေါင်းလည်းမဆောင်ရွက်ခြင်းဘူးငါတို့ကငါတို့နေပြရစီဆိုပြီးတော့မှအတိအလင်းငင်းဆန်ထားတယ်ပေါ့အဲ့တော့တကယ်ချင်းတို့လည်းဒီကြားရလို့နားထောင်လိုက်တဲ့ချိန်မှာဒေးဗစ်နဲ့ဒွန်လန်ကြားထဲမှာဘာတွေဖြစ်သွားလဲဒီယောက်ကြရိုးရိုးတိုင်လာပေါ့တကယ်လို့ဒါဒေးဗစ်ဆိုတဲ့ကောင်ကဒွန်လန်ကိုတတ်ခဲ့တာဖြစ်ဖြစ်ရိုက်နှက်ပြီးတော့တိတ်အောင်ပြုတ်လောက်ခဲ့တာပဲဖြစ်ဖြစ်
သူတို့မကောင်းတဲ့လူတယောက်ကအပြင်မှာလွတ်လွတ်လပ်လပ်ရှင်သန်ပြီးတော့မှကောင်မလေးတယောက်ကတော့ဒွမ်တီဒွမ်တီတောင်ကုန်းပေါ်မှာတေးဝါရတယ်ဆိုတာတရားမျှတမှုရှိရလားပေါ့သူ့မိရတော့ပြောပါရဲ့ဘယ်လိုလောက်တာမှမသိဘူးမင်းလောက်သွားတဲ့နောက်ကိုတော့အရေးမယ်ကြီးရတော့အမြဲတမ်းလိုက်နေမှာပဲကက်သလီနာလည်းဆုတောင်းပါရဲ့ဒါလန်ကိုလောက်ခဲ့တဲ့လူကသူ့ယောက်ျားတာမန်ခဲ့တဲ့ဆိုရင်အဲ့ဒီယောက်ျားထိုက်တန်တဲ့အပြစ်ဒဏ်တစ်ခုကိုသူ့ဘဝတခြားလုံးမှာတနေရမှာထိုက်ထိုက်တန်တန်ပြန်ပြီးတော့ခံစားရပါလိမ့်မယ်လို့ကက်သလီနာကယုံကြည်ပါတယ်အဲ့တော့ဒီကြောင့်လေးကိုပြောပြရဲဆိုတာလေနောက်ထပ်အမျိုးသမီးတယောက်ရှိရဲ့ထိုင်းလူမျိုးအမျိုးသမီးသူလည်းအဲ့လိုပဲလိုင်းပေါ်မှာတွေ့တယ်နိုင်ငံခြားသားနဲ့စကားတွေပြောတယ်အဲတနေ့တော့စကားတွေပြောပြီးတော့ယုံကြည်ချစ်ကြွမ်းဝင်သွားတယ်အပြင်မှာလာတွေ့တယ်ချစ်ကြိုက်တယ်အဲ့နောက်လိုက်ခဲ့မလားလက်ထပ်မယ်ဆိုတော့လိုက်သွားတယ် UK ကိုဟိုရောက်တဲ့အခါကျတော့အချိုးတွေကုန်ပြောင်းနှိပ်စက်တယ်ရိုက်တယ်အာဏာတွေပြတယ်ဟိုကပြန်ကျင်တယ်ဆိုရင်ပြန်ခွင့်မပေးဘူးမွေးထားတဲ့ကလေးကိုလည်းခေါ်ရခွင့်မပေးလို့ဒုက္ခပေါင်းစုံရောက်ခဲ့တဲ့ထိုင်းမျိုးသမီးတွေအများကြီးရှိရပေါ့အိမ်တွင်းကြံဖက်ခံရတဲ့မျိုးသမီးအများကြီးရှိအလိုပဲပေါ့ဒီနိုင်ငံခြားသားတွေအာရှကိုရောက်လာတယ်အဲခိုကိုရမဲ့နေတဲ့အာရှဒူမျိုးသမီးလေးတွေကိုချစ်နဲ့ဖျားယောင်နေခိုရောက်သွားပြီဆိုတာနဲ့သူတို့လှုပ်ချင်တာလှုပ်တော့တာပေါ့သူတို့ရဲ့တကယ်တရုတ်မှန်နေပြကြတာပေါ့အဲ့ချိန်မှာအယုံလွယ်တဲ့အညာလွယ်တဲ့အာရှအမျိုးသမီးလေးတွေအိမ်တွင်းကြံဖက်မှုတွေခံရတယ်အဲ့လိုဆူဆူဝါးဝါးခံကြမှာဆိုးတွေနဲ့ကြုံကြရပေါ့အဲ့တော့ဒီကြောင်ရလေးကမုခင်အစ်မန်ဆိုတော့ကက်သလီနာ PPC သတင်းထားနဲ့ဖတ်ရတဲ့ဟာလေးကိုတစင်ပြန်နဲ့ရှင်းလုပ်ပြီးတော့ပြောပြပေးတာပါတကယ်ကျွန်တော်လည်းဒီကြောင်လေးကိုနားထောင်ပြီးတဲ့အချိန်မှာပေါ့နော်နိုင်ငံခြားသားဆိုရင်စုအထင်ကြီးပြီးတော့မှချစ်ကိုစုကိုဝဲပြီးတော့မှကိုမသိတဲ့နေရာကိုမပတ်သက်တဲ့နေရာတွေလိုက်သွားတာမျိုးတွေလူတစ်ယောက်ကိုစုပြီးယုံကြည်ပြီးတော့မှစုပြီးအားကိုးမိတာမျိုးတွေဆိုရင်တတိထားမြောင်လို့ဒီဗီဒီယိုဖိုင်လေးနဲ့တစင်ရှင်းလုပ်ပြီးတော့မှအတ္တိပညာ knowledge ရှင်းလုပ်ပေးလိုက်ခြင်းဖြစ်ပါရှင်ကလီနာမဟုတ်ပါဘူးကက်သလီနာပါရှင်နောက်ထပ်ဗီဒီယိုတစ်ပုဒ်မှပြန်တွေ့ကြမယ်နော်တက်တာကက်သလီနာ be my friend